တချို့သူတွေကပုံမှန်အလုပ်မရှိပေမဲ့ဝင်ငွေတော့အမြဲမပြတ်ရှိကြပါတယ်ဒါဘာကြောင့်လဲဆိုတာတွေးမိဘူးလားကိုယ့်ရဲ့လက်ရှိအလုပ်ကရနေတဲ့ဝင်ငွေကရောမလုံလောက်ဘူးလို့တွေးမိနေပြီငွေကြေးအဆင်ပြေတဲ့လူတွေငွေကြေးအတွက်စိတ်မပူရတဲ့လူတွေမှာတူညီတဲ့အချက်တစ်ခုကသူတို့မှာတစ်ခုထက်ပိုတဲ့ဝင်ငွေလမ်းကြောင်းတွေရှိနေကြတာပါကျွန်တော်တို့တော်တော်များများကဝင်ငွေတစ်ခုတည်းပေါ်မှာပဲယက်တည်နေကြတာများပါတယ်ဒီလိုယက်တည်နေတာကအကြောင်းတစ်ခုခုကြောင့်ဒီအလုပ်ကိုမလုပ်နိုင်တော့တဲ့ချိန်ကြရင်ငွေကြေးအခက်အခဲတွေနဲ့ကြုံတွေ့ရလာနိုင်ပါတယ်ဒီလိုဆိုတော့နောက်ထပ်ဝင်ငွေတွေရလာအောင်လုပ်ပေးနိုင်မဲ့ဝင်ငွေရလမ်းကြောင်းတွေဖန်တီးထားဖို့တော့လိုနေပါပြီဒီလိုဖန်တီးထားနိုင်ဖို့အတွက်ဝင်ငွေရနိုင်တဲ့လမ်းကြောင်းတချို့အကြောင်းကိုကျွန်တော်ကပြောပြပေးပါမယ်ခင်ဗျရုံးအလုပ်ကုမ္ပဏီအလုပ်တွေအပြင်တခြားဝင်ငွေရနိုင်တဲ့လမ်းကြောင်း9ခုရှိပါတယ်ဒါတွေကတော့1လုပ်အားကဝင်ငွေ earned income 2အကျိုးအမြတ်ဝင်ငွေ profit income 3အတိုးဝင်ငွေ interest income 4အစုအပေါ်အမြတ်ဝင်ငွေ dividend income 5အငှားချဝင်ငွေ rental income 6ရေရှည်အမြတ်စွန်းဝင်ငွေ capital gains income 9မူပိုင်ခွင့်ဝင်ငွေ royalty income ဆိုပြီးဖြစ်ပါတယ်တက်လုပ်အားကဝင်ငွေအလုပ်လုပ်လို့ရတဲ့ဝင်ငွေဖြစ်ပါတယ်မိမိရဲ့ကာယအားဝါနာအားကိုအရင်ပြုပြီးရရှိတဲ့ဝင်ငွေဖြစ်ပါတယ်မိမိရဲ့အချိန်ကိုရောင်းချခြင်းကနေရရှိတဲ့ဝင်ငွေလို့ဆိုနိုင်ပါတယ်အစိုးရဝန်ထမ်းများကုမ္ပဏီဝန်ထမ်းများအခြားသောလခစားများရရှိတဲ့ငွေဟာ earned income ဖြစ်ပါတယ်ဒီဝင်ငွေဟာအချိန်စီတူတဲ့အကန့်အသတ်ရှိပါတယ်ဘယ်လောက်လုပ်တစ်နေ့24နာရီထက်ပိုလုပ်လို့မရပါဘူးနှစ်အကျိုးမြတ်ဝင်ငွေရောင်းချခြင်းနဲ့ဆိုင်တဲ့ဝင်ငွေဖြစ်ပါတယ်ပစ္စည်းတစ်ခုကိုဝယ်ပြီးအမျက်နဲ့ပြန်ရောင်းချခြင်းဖြစ်ပါတယ်ဒါမှမဟုတ်ပစ္စည်းတစ်ခုကိုကိုယ်တိုင်ထုတ်လုပ်ပြီးအမျက်နဲ့ပြန်ရောင်းချခြင်းဖြစ်ပါတယ်ကားဆိုင်ကယ်စက်ပစ္စည်းများရောင်းဝယ်ခြင်းစတိုးဆိုင်အဝတ်ထည်ဆိုင်အချိုရည်ထုတ်လုပ်ခြင်းစတဲ့ရောင်းဝယ်ခြင်းကရရှိတဲ့ဝင်ငွေကို profit income အမျက်ဝင်ငွေလို့ခေါ်ပါတယ်တနည်းအားဖြင့်ဈေးရောင်းခြင်းကရရှိတဲ့ဝင်ငွေဖြစ်ပါတယ်ဒီဝင်ငွေရရှိအောင်ဈေးရောင်းဈေးဝယ်လုပ်ရပါမယ်ဟာလူအများဆုံးလုပ်တဲ့ဝင်ငွေရလုပ်ငန်းဖြစ်ပါတယ်3အတိုးဝင်ငွေအတိုးဝက်ငွေဆိုတာအတိုးရရှိတဲ့ဝင်ငွေဖြစ်ပါတယ်မိမိငွေကိုဘဏ်မှာအပ်ထားရင်အတိုးရရှိပါတယ်အဲ့လိုဝင်ငွေမျိုးကို interest income လို့ခေါ်ပါတယ်အရက်ထဲမှာငွေတိုးပေးခြင်းကရရှိတဲ့ဝင်ငွေကလည်း interest income ဖြစ်ပါတယ်ဒီဝင်ငွေရရှိဖို့အတွက်မိမိငွေကိုဘဏ်မှာအပ်ထားရပါမယ်အရက်တိုးပေးခြင်းကတော့ဆုံးရှုံးနိုင်ခြင်းများပါတယ်အတိုးနှုန်းကတော့ပိုရပါတယ်အစိုးရတရားဝင်အတိမတ်ပြုအမိန့်ရအပေါင်းဆိုင်ထောင်ခြင်းဖြင့်လည်းဒီဝင်ငွေရရှိစေနိုင်ပါတယ်လေးအစုပေါ်အမျက်ဝင်ငွေအစုပေါ်အမျက်ဝင်ငွေဆိုတာကုမ္ပဏီရှယ်ယာများဝယ်ယူထားခြင်းမှရရှိတဲ့အမျက်ဝင်ငွေဖြစ်ပါတယ်မြန်မာနိုင်ငံမှာရန်ကုန် Stock Exchange နဲ့စာရှိပါတယ်စည်ရင်းဝင်ကုမ္ပဏီ6ခုရှိပါတယ်ဒီကုမ္ပဏီတွေက Stock ရှယ်ယာများကိုဝယ်ယူနိုင်ပါတယ်ဒီလိုရှယ်ယာများဝယ်ယူထားခြင်းဖြင့်နှစ်ဆက်အမျက်ငွေကိုရရှိနိုင်ပါတယ်ငါအငှားချဝင်ငွေမိမိပိုင်ဆိုင်တဲ့ကအိမ်မြေစတဲ့ပစ္စည်းများငှားရမ်းခြင်းကရရှိတဲ့ဝင်ငွေကို rental income လို့ခေါ်ပါတယ်အဆောက်အုံများဆောက်လုပ်ရာထောက်တိုင်တီတိုင်များငှားရမ်းခြင်းအလူမင်္ဂလာဆောင်များမန်တက်ငှားရမ်းခြင်းစတဲ့ပစ္စည်းများငှားရမ်းခြင်းကရရှိတဲ့ငှားရမ်းခဝင်ငွေများကို rental income လို့ခေါ်ပါတယ်ဆိုင်ကန်းဝယ်ပြီးငှားစားနိုင်ပါတယ်ကားဝယ်ပြီးအော်ဒါလိုက်နိုင်ပါတယ်မြေထိုးဆက်ကြီးများငှားခြင်းဖြင့်လည်းဝင်ငွေရနိုင်ပါတယ်ဒီဝင်ငွေကရရှိဖို့လွယ်ပြီးကျေပြန့်ပါတယ်6ရေရှည်အမြတ်စွန်းဝင်ငွေရေရှည်အမြတ်စွန်းဝင်ငွေဆိုတာအိမ်ချမ်းမြေရောင်းဝယ်ခြင်း stock share ရောင်းဝယ်ခြင်းကရရှိတဲ့ဝင်ငွေဖြစ်ပါတယ်အိမ်ချမ်းမြေတွေကိုမရောင်းဘဲငှားရမ်းထားရင် rental income ရရှိပါတယ် stock share များကိုမရောင်းရင် dividend income ရရှိပါတယ်ရောင်းချလိုက်ရင်တော့ capital gain ရရှိပါတယ်ဒီဝင်ငွေကနှစ်သီးစားဖြစ်ပါတယ်9မူပိုင်ခွင့်ဝင်ငွေဒီဝင်ငွေကတော့ထူးခြားပါတယ်စာအုပ်တခြင်းရုပ်ရှင် logo တစိမ့်စသည်ဖြင့်ကိုဖန်တီးထားတဲ့အရာအပေါ်မှာအသုံးပြုတိုင်းရနေတဲ့ဝင်ငွေဖြစ်ပါတယ်။ကွန်ပျူတာ software တွေ game တွေကရရှိတဲ့ဝင်ငွေတွေကလည်းဒီအမျိုးအစားဖြစ်ပါတယ်။မူပိုင်ခွင့်ကနေရရှိတဲ့ဝင်ငွေအမျိုးအစားမျိုးဖြစ်ပါတယ်။အလွန်အကျိုးများပြီးတားဆစ်မြေဆက်ခံစား권ရှိပါတယ်။ချမ်းသာလွယ်တဲ့ဝင်ငွေမျိုးဖြစ်ပါတယ်။ Harry Potter စာအုပ်ရေးတဲ့စာရေးဆရာမဟာစာအုပ်ရေးတဲ့အပေါ်ကဝင်ငွေရရှိတဲ့အပြင် Harry Potter ကိုရုပ်ရှင်ရိုက်တဲ့အခါမှာလည်းသူမဟာခံစား권ငွေရရှိခဲ့ပြီးပဲတထေးဖြစ်သွားပါတယ်ဒီဝင်ငွေရရှိဖို့အတွက်မိမိကျွမ်းကျင်ရာအမှုပညာကိုဖန်တီးရပါမယ်ဘာသာရပ်ဆိုင်ရာများပညာရပ်များကိုစာအုပ်စာပေရေးသားထုတ်ဝေရပါမယ် software တွေ game တွေရေးနိုင်ရပါမယ်လူငယ်များအတွက်ချမ်းသာဖို့အခွင့်အလမ်းဖြစ်တဲ့ဝင်ငွေအမျိုးအစားဖြစ်ပါတယ်ကမ္ဘာမှာချမ်းသာတဲ့တထေးကြီးဖြစ်တဲ့ဝါရင်ဘက်ဖက်က4နဲ့6အဓိကဝင်ငွေလမ်းကြောင်း2ခုရှိပါတယ် Microsoft ပိုင်ရှင်ဘီလီယံနာတထေးကြီးဘီဂိတ်က2နဲ့9အဓိကဝင်ငွေလမ်းကြောင်းတွေရှိပါတယ်ကျွန်တော်တို့ဟာဝင်ငွေလမ်းကြောင်းတစ်ခုတည်းပေါ်မှာမိတီကိုနေရရင်ဘဝအတွက်အာမခံချက်နည်းပါတယ်ဝင်ငွေရလမ်းကြီးဟောင်းပြတ်သွားရင်ဒုက္ခရောက်သွားနိုင်ပါတယ်ဒါကြောင့်မိမိနဲ့တင့်တော်တဲ့ဝင်ငွေရလမ်းကြောင်းတွေ3ခု4ခုသို့မဟုတ်များစွာဖော်ဆောင်ထားတင်ပါတယ်အခုလက်ရှိမှာဘလို့ဝင်ငွေအမျိုးအစားတွေနဲ့ယက်တည်နေကြဆိုတာကိုလည်းကွန်မန့်မှာမျှဝေပေးခဲ့ပါဦးခင်ဗျ
ငွေကြေးဆိုင်ရာဗဟုသုတတွေကိုတနေရာအဲမှာလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့ခင်ဗျာ see you